อารมณ์แบบสลามุอะลัยกุมอารมณ์แบบมิงลาบะจนอนในอันวายะมหาลุမျိုးကြီးတိုက်ဖြတ်ရေးအစီအစဉ်မှာပြန်လဲကြိုးစို့လိုက်ပါတယ်အားလုံးကတော့ရမဇန်ကရီမ်တို့ဘာလို့အားလုံးကတော့ကြိုးစို့ကြတာပေါ့ကျွန်တော်လည်းကြိုးစို့ပါတယ်မကြိုးစို့လဲလာမှာကြိုးစို့လဲလာမှာအဲ့တော့တချို့ကတော့ရမဇန်မူဘာရက်ဘာညာပေါ့နော်ကျွန်တော်တို့ကတော့24နာရီလုံးက12လလုံးကမူဘာရက်ပဲ24နာရီလုံးမူဘာရက်ရှိတယ်လို့မျိုး24လလုံးကလည်းမူဘာရက်ရှိတယ်12လလုံးကလည်းမူဘာရက်ရှိတယ်ဆိုတော့ထွေထွေတူတူမူဘာရက်တွေပါတယ်ကတော့ကျွန်တော်တို့မှတော့ပြောတော့ပြောကြမလို့လူများပြောလို့လိုက်ပြောရင်ပြောလိုက်မှာပေါ့လူမှုရေးရလေဒါမှမဟုတ်အကြောင်းအကျောင်းကြောင်းပေါ့နော်ပြောရင်ပြောလိုက်မှာပေါ့အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကတော့အမှန်တော့ပြောချင်နေတာကတော့ကြာပြီပေါ့သိတယ်မလားပြောချင်တာကကြာပြီမအားလို့တောင်မပြောတာလူကမနေ့ကနဲ့ဒီနေ့နဲ့ဘဝအခြေအနေတွေကတောင်တောင်မတူကြဘူးဖြတ်တန်မှုကလည်းမတူဘူးဖြစ်တည်ပုံကလည်းမတူတဲ့ခါကျတော့ပြောရတာနည်းနည်းဟိုဖြစ်တယ်အဲ့တော့ကျွန်တော်စပြောရမှာကအိုကျွန်တော်တို့အမေရိကန်နိုင်ငံသားကြီးဘိုက်ဒန်အက်ဒမင်စထရေးရှင်းကနေပြီးတော့ဒီဂျီနိုဆိုက်ဆိုတဲ့အလောင်းဒီဟိုလိုကော့စ်မှာဒီကိစ္စတွေကျွန်တော်ပြောပြီးထင်တယ်ကျွန်တော်ဖြတ်ပြောလိုက်မယ်ဆိုတော့ထားပါတော့အဲ့ဒီကနေတရားဝင်ကြေညာတယ်တို့ဆိုတော့အဲ့ဒီတော့ဒီဂျီနိုဆိုက်ဖိုက်တာတွေပေါ့ဂျီနိုဆိုက်ကိုတိုက်ဖြတ်တဲ့အုပ်စုတွေရပ်တန့်မဲ့အုပ်စုတွေထဲမှာကျွန်တော်လည်းပါတယ်အဲ့ဒီဂျီနိုဆိုက်ဆိုတဲ့အရာကိုတရားဝင်ကြေညာဖို့အမေရိကန်နိုင်ငံသားရေးဌာနကဒိုမို United Nation ဒိုမို ICJ ဒိုမို ICC ဒီကဘာအရေးနဲ့ပတ်သက်ပြီးတော့ဖြိုခွင်းနိုင်တဲ့အရာတွေလုတ်ပေးနိုင်တဲ့အရာတွေအဲ့ဒီသူတို့အဲ့လိုအဖွဲ့အစည်းအဲ့လိုနိုင်ငံတွေကနေပြီးတော့တရားဝင်အတိမတ်ပြုဖို့ဆိုတာကတော်ရင်ခဲရင်လာတဲ့ကိစ္စပါဆိုတော့အဲ့ဒီအရာကိုလုပ်ဖို့ဆိုတာကလည်းတဦးတယောက်တစ်ဖွဲ့စီနဲ့မဖြစ်လာဘူးအဲ့လိုလုပ်တဲ့သူတွေအများကြီးရှိတယ်တချို့ကဘာပြောလဲဆိုတော့ဒါ advocacy နဲ့ဖြစ်တယ်လို့ advocate နဲ့ဖြစ်တယ်လို့ပြောကြတယ်တချို့ကတော့ဂမ်ဘီယာကတရားလိုအဖြစ်တရားစွဲလို့ဖြစ်တယ်လို့ပြောကြတယ်ဒါတယောက်အမြင်တွေကတယောက်တစ်မျိုးတစ်မျိုးစီပေါ့ဒါပေမဲ့အဲ့ဒီမှာမှစကားဘဒူရေးစီမှာစကားအတိအကျရနိုင်မလဲဆိုတော့တကယ်ဒီဂျီနိုဆိုက်ကိုအတိမတ်ပြုဖို့အတွက်တိုက်တွန်းနေတဲ့အုပ်စုတွေရနေပြီးတော့စကားကိုအတိအကျရမယ်။ဥပမာသူဒီလောက်ရက်ဒီမှာအများကြီးရှူတော့တွေအများကြီးရှိတယ်လမ်းကြောင်းတွေအများကြီးရှိတယ်အဲ့ဒီလမ်းကြောင်းတွေထဲမှာမိမိအခုကျွန်တော်ဆိုရင်ကျွန်တော်လောက်တဲ့နေရာအကြောင်းကိုကျွန်တော်အသေးစိတ်ကျွန်တော်သိတယ်။ဥပမာကျွန်တော်တို့ကကျွန်တော်လိုရင်းတူရှင်းနည်းနည်းလေးပေါ်ရပဲပြောပြမယ်အတွင်းကြကြပြောရင်မနာလိုတဲ့အကောင့်တွေကိုသွားပြီးကျွန်တော်ဟက်ကုန်ညံပေးတယ်လို့ပြောမယ်ဖြာခင်းတဲ့အကောင့်တွေကများတယ်ဗျာဆိုတော့ဖြာခင်းတဲ့အကောင့်တွေကများတော့အဲ့ဒါတကယ်လှုပ်တဲ့သူတွေပြောတာကိုကျွန်တော်တို့ကလက်ခံပေးတယ်အခုနောက်ပြောတော့ဗမာ Task Force တို့လှုပ်တယ်တခြားအဖွဲ့အစည်းတွေအများကြီးရှိမပြောတော့ဘူးမပြောဘူးဘာကြောင့်လဲဆိုတော့အဲ့လိုပြောရင်အခုအဲ့ဒီအနောက်ကိုလိုက်မယ်လူတွေကပြားအောင်လို့လိုက်မယ်ရင်ကောင်းလို့လိုက်ကြလိမ့်မယ်ပျောစိတ်လို့လိုက်ကြလိမ့်မယ်မပြောဘူးစတဲ့အဖြစ်တာလူများသိတဲ့ဟာကိုပြောပြတာပါဘာမှ task force တို့ဘာမှ task force အနောက်ကိုလူတွေကလိုက်ကြဘာမှ task force က advocate လုပ်တယ်သူက online မှာ lobby လုပ်တယ်ပြီးတော့အဲ့လိုမျိုးတွေပေါ့ကျွန်တော်တို့ကဘာမှ task force နဲ့တချို့အလုပ်လုပ်တယ်တချို့ကကြတော့ကျွန်တော်အမေရိကန်လွတ်တော်နဲ့အလုပ်လုပ်တယ်တချို့ journalist တွေနဲ့ media တွေနဲ့ကျွန်တော်စကားပြောရတယ်စားတရားဖြစ်ပေါ့နော်အများကြီးပဲအဲ့လိုလှုပ်တဲ့သူတွေအုံးမလှုပ်တဲ့ရှူတောက်တွေအားလုံးတယောက်နဲ့တယောက်မတူကြဘူးတရားတဏျာနဲ့တဏျာတွေကမတူကြဘူးအဲ့လိုမျိုးတွေလှုပ်ကြတယ်ဆိုတော့အဲ့ဒီနေရာမှာကျွန်တော်အဓိကပြောချင်တာကဂျီနိုဆိုက်ကို
บดอมาพิลามามหูบดอมาตีมาพิมามหูโลโฮมากันยามาชีเดมยาวโอจีมยาวโอจียาวเนี่ยปงดานเนี่ยสิทธาเนี่ยดับปงดานเนี่ยจ่าเลยดีเบียจันว่าใครพี่พี่คนนั้นมหูเนาะดีเบียจันว่าตัวพี่คนนั้นจ่าบีน่าจะกังสีดีเลยมลิชามาพูดกังสีดีเลยอันนี้มลิชาพูดก็จันว่าดีกังดีกังนกไอ้สีเดียมาดาวตายายองบายายองอันนี้กังนี่ดาวตาสุลาบาสุลาจันว่าเราตุ้มมีตาจูตายวายงูอาณาเรนี่เนี่ยจันว่านั่นแม่มาพี่คนละเขาเดียกันไปแล้วจันว่านั่นแม่มาพี่คนจันว่าตุ้มมีตาจูตายวายจันว่าอาณาเรนี่เนี่ยจันว่ามาพี่คนละเพลูกาวมิวรีเลยไม่ติวลูกาดาลีชาวเนี่ยมุ่ยลาระใส่เดียร์บลูไม่บลูไม่มีอามิวรีใส่เดียร์เลยไม่ติวป่าวลูเปย์ซารีเปียวจินารีเปียวนี่แม่ก็รู้ฮูลูเล่าดามบ่โฮมลิชาผู้ยิสุเล่บาเปียวเลยสุรอฮาร์เรบามาทัสฟอสเนี่ยติบามาทัสฟอสกูเม่ขมยาเบย์เชนเนียติดอะไรเบย์บามาทัสฟอสกูขมยาเบย์เชนเนียติดอะไรบามาทัสฟอสกี้เอ๋เล่ากามลิชามาบารีเล่าไปงูชิดเลยขมยาบามาทัสฟอสก้าขมยากูบดูเบวาสุราตีบูสุราบามาทัสฟอสมาชีเรปิญญาเชนีไอ้ที่แกซาร์ขนาดทาราขมยาจันโอลูบามาโฮเดลแลมเบียกองลีตกองนอมาขมยาบามาบายงจิบูมาไม่ใช่หรอขมยากายูเอ็นก้าขมยาตัดยานังยามาปูยากองลาสูบีรอขมยากูไรแต่ยงเนี่ยบามาแต่ยงเนี่ยสกาตัวเปียวราขมยาเอสินเนี่ยเชิงอะอะไรอุพอบียาราขมยาหน้าเลยเนี่ยยังขมยาหน้าเลยตัวนั้นยังอะไรอุพอบียาราขมยาลูเบกูบามาบีมาปีเดียมาลงนี่เรดูเรCMD เย่เล่าในเรื่องดีตู่ตัดยานายงานตัวบุตรตู่ตัวคุณยังไม่ยานเราตู่ช่วยกูพี่มาเปลี่ยวไฟน์เอาเล่าในเดอะเราขับยาบาลูเลสุเรียข้าจาระโหเมทีลายีกินไปจันทร์มาเปลี่ยวเราอะไรจันทร์มาเปลี่ยวเราอะไรโหมาบาตารีไปเนี่ยสกาเปลี่ยวเราไปเนี่ยจันทร์มาเปลี่ยวเราอะไรขับยาล้อเล่นมาเลเซียกันในบีโร่ขับยาอุมาเลเซียช่วยกันกันบีโร่ขับยาตัดยานายงานมาตัวยาลูเอาช่วยกันตัดยานายงานมาปูยากำลังสูบบีโร่ขับยาบามาตายอยู่เนี่ยสกาตัวเปลี่ยวเลยพี่ว่าเราขมยาดีมาตรงไหนเล่าในเรื่องดูเรย์อภัยจีเรย์อตุ้งสกาวขมยาบามาสู้เอามาเปย์บุลูบดูเบียวหน่อยไม่เลยจันโอรามายองจีราขมยาจันโอรูบามาเขาได้ก่อนเอามายองจีราขมยาไอ้มลิชาเบย์จีจีปูไปเลยตัวจันโอบามาลูยี่อะตุน้ำไม่เลยอยู่เด็ดข้าข้าจ้ารอกว่าโฟนเนี่ยยี่อะไรกูมีด้านเนี่ยยี่อะไรดียูนิเก้าดีโซจีเก้าดีแต่แม้ anyway บัลลูเบทาระแต่แม้จันโอรูตุลุสาวรวยมาทบูจันโอฮะตุลุสาวรวยมาทบูแต่แม้สาวทบูจูซานเนี่ย on the way มาอันลุเฉินจะคู่คู่จะยัดใส่ตัวเลยจันโอเนี่ยจันโอตีเท่าบ่จันโอตัดเท่าจันโอทบูจูซานเลยแต่แม้จันโอสาวทบูจูซานไล่ลงนี่ไล่เฉินจะคู่คู่พิบป่อลาไล่ไอ้ริแกสาวเปลี่ยนยงกันไล่ดีเบกุลเลเฮวาไล่ทำอยู่ดิแต่แม้ตุลุสาวรวยทบูเนี่ยสุดอ่ะตุลุจันโอเปียวนั่งเกจันโอเนี่ยจันโอจันโอตีมาพิวเลยจันโอสามัตเตบูจันโอเปียนยามัตเตบูจันโอดาบิเมตตีอยู่นี่เลยကျွန်တော်ကမတက်ဘူးမတိဘူးဒါပေမဲ့ကျွန်တော်အတင်းယူနေတယ်မတက်ပြီးတော့မတိပြီးတော့ကိုတတ်ထားတဲ့နှလုံးလေးကိုတော့ခတ်ပြီးတော့ကိုထက်သုံးလုံးလောက်ပို့တတ်တဲ့သူတွေကိုအဲ့ဒီမလေးရှားမှာထိုင်နေပြီးတော့ဗယံပရာတွေရှောက်ပြောတာငါဘာမသာဆိုးစ်နဲ့တိသွားပြီမင်းအဲ့ဒီဘာမသာဆိုးစ်ကမပြောနဲ့ခင်ဗျအဲ့ဒီဘာမသာဆိုးစ်အီမာမာလစ်မူဂျာဟစ်ကသူကမွတ်စလင်ရဲ့ဘာပါလီမန်လဲမသိဘူးအဲ့ဒီကိစ္စလောက်ပဲသူကမလေးရှားမှာတွားမယ်လာမယ်ပြောမယ်ဆိုမယ်ဒီလောက်ပဲရဘာမာတပ်ဖော့စ်အနေနဲ့မလေးရှားမှာအတိုင်းအတာတစ်ခုထိပဲလှောက်ရှားလို့ရမယ်။ဘာမာတပ်ဖော့စ်ကိုကျေးဇူးကမ်းတာလည်းမဟုတ်ဘာမာတပ်ဖော့စ်ကိုကျွန်တော်တို့ကအမြဲတမ်းကျေးဇူးတင်နေတယ်။ဘာမာတပ်ဖော့စ်မှာရှိတဲ့အာဒမ်နဲ့ကျွန်တော်တို့ကအမြဲတမ်းဆက်သွယ်ရှိတယ်။ကျွန်တော် Facebook မှာကြည့်လိုက်။ဘာမာတပ်ဖော့စ်မှာရှိတဲ့ UN ပိုင်းဆိုင်ရာအလုပ်လုပ်တဲ့အာဒမ်နဲ့မကြာခဏကျွန်တော်တပ်ပုံးနေ။ကျွန်တော်လည်းခဏခဏတွေ့တယ်ဒီမှာ City မှာ New York City မှာကျွန်တော်လည်းခဏခဏတွေ့တယ်ကျွန်တော်တပ်ပုံးခဏခဏတွေ့တွေ့ပြီးရိုက်ပြီးတင်။ကျွန်တော်ကြည့်လိုက်။ဆိုတော့ပြောချင်တာကဘာလဲတိလား။မလေးရှားမှာ UN ကကန့်ပြီးတော့ခမည်းအဲ့လောက်နိုင်ငံရေးတွေအဲ့လောက်ရူဟင်ဂျာရေးအဲ့လောက်ဂျီနိုဆိုက်ရေးတို့အဲ့လောက်ဟိုအရေးဒီအရေးကိုခမည်းအဲ့လောက်သိနေတယ်ဆိုရင်ဒီအပေါ်အကောင်တွေကဘယ်လောက်သိနေမလဲဆိုတာခမည်းကိုဒါညီညာချင်း compare လုပ်ပြတာ compare လုပ်ပြတာဗာလဲကြည့်လားခမည်းကိုထပ်ပြောမယ်မလေးရှားနိုင်ငံမှာ45 rice လို့နိုင်ငံမျိုးလူခွင့်ရေးကျင်ညာဒီလူခွင့်ရေးဖွဲ့နိုင်ငံမျိုးတော့မှမနေ့တနေ့အားမှမလေးဆိုတာကလက်ခံတာဒါတော့မှသူလည်းအတိုင်းအတာတစ်ခုထိပဲလုပ်လို့ရတယ်သူလည်းလုပ်ချင်နိုင်လုပ်လို့မရဘူးအဲ့တော့ဘာမသာဆိုးစ်ကသူကဘာသာရေးအရာပဲသူလုံးရင်လုံးလို့ရမလေးရှားနိုင်ငံမှာရိုဟင်ဂျာအရေးကသူကရိုဟင်ဂျာတွေကအဲ့ဒီမှာဆက်လီနဲ့လာတော့ရိုဟင်ဂျာအများစုရှိတဲ့ခါကျတော့သူကရိုဟင်ဂျာရေးအတိုင်းအတာတစ်ခုထိလုံးလို့ရပြီးရင်နောက်တစ်ခုရှိတယ်ဒါကလူဘိန်းတွေကိုရှင်းပြတာကျွန်တော်တို့ကနွားចောင်းသားတွေဖြစ်နေတယ်ကျွန်တော်တို့ဘဝတွေကနွားအကောင်တစ်ထောင်တည်းကိုတယောက်တည်းចောင်းနေရဆိုတော့ဟိုဘက်ကနွားអော်လိုက်အဲ့ဒီနွားကိုសុំមកလိုက်ဒီဘက်ကနွားអော်လိုက်ဒီဘက်ကနွားကိုសុំមកလိုက်ကျွန်တော်တို့ကအဲ့လိုဖြစ်နေတယ်ပြဿနာ
จนเราก้าวไปนี่เพียงแต่หน้าจ้องตาดิเพียงแต่อเมริกันนี่มั่งล่ะหน้าจ้องตาดิส่วนหน้าจ้องนี่อะไรหัวหน้าส่งมาเลยเดียหน้าส่งมาเลยเพียงเนาะสกาดิอะจนเราสกาดิตีชานาร้อยคำยาร้อยพี่ปอเลยอเมริกามาดีโรฮิงญาเอดีจีโนไซยี่กูอะไรส่งออนนี่เดียตั้งช้าราลิชีไอ้ออสูริกูบามาทัสฟอสกูไรงาสิกันนี่อะตัวตุยนี่อะตัวพยอนี่อะบามาทัสฟอสกาลูดมีอาลงหัตีเรศราดีลูช่วยญาณอัตรอสูยาวเรดูเบก้าวมามาเซนจีเบชิลามดีดีขมิ้นเซนอะไรยูเอ็นก็ตัดยานังงามาพูดยากออกมาสูบีรอขมิ้นยูเอ็นก็นี่บีรอตัดยานังงายูเอ็นก็กันทายบีตัดยานังงาลำพาวบูมาจูซานังบูเอล่าอีชิมชิวเอล่าอีชิมชิเรดูบามาทัสฟอสกาตัวบาลูนี่เรศราจาวตัวพยอมละจนเราไม่ยอมนะตัวตายอยู่ในสกาตพยอเรดูแต่ยังเนี่ยผมมาแต่ยังเนี่ยสกาตพยอเรจโนผมมาบีพยามเมสูบีขมิ้นรู้จโนพี่ยาพยามเมสโจจิสูเรโจจิโรอุสุชิเออาชิเซชิกาอุสุเรทายมันนี่รอไหนไงยันเราเดือดเกตโตเกล้าน้าส่งตัวไปพิวาเลยสุดอ่ะยันตัวเราลงมาแล้วข้าจารอน้าส่งบ้ามาพิวตัวไซน์ลิงขนาดยาตัวรู้สัตยาวกูทายงาพันนะสัตยาวละสัตยาวละไม่ตี sorry excuse me จะไหนดูเรื่องนอร์เวย์สวีเดนฟินแลนด์เดนมาร์กยาวตัวจารอตัดยานั่งเงี้ยโจจิโอจารอบาลอเลยสุดบ้ามาพิวปูระแม่สาวเนี่ยมีอุดีดาราชาวนายไปเดียคนนายไปเดียดามาพิวเนี่ยอะไรขมิ้นสาวเดียมาชายีดาญาสนะนายตนายมาตะกาพุ่ยมิรอหวยละเณเผ่ซัวสกาเปียวเรซอจีอ่ะบะมาเตเรตีเรทายเยเรอ่ะตั้วพั่นเนพั่นมิรออะกาวเล่แท้ขะมิรอขาวอะเมซุบไลเดซุบมิรอกาวอเตเนตั้วขอวาเรเมนะพงชุไลระคะจรอบะมาบีย่องหนีบีดิกอนาวซองตุบะมาบีโอเบ้อไซเลเปลี่ยนคันยาเดซะติยาภิอะมายชิเรดิปยัตนาเรซอรอบะมาทาซัวลุดดาวงารัวฮอลูตีบีฮอกออองดินโลรอมะลุ่นเนบ่ออองดินโลรอมะลุ่นเนออองดินอ่ะบาเปียวเลซอรออองดินกะจโนเนยินนี่เดจโนฉิเดกอมเนลูกโฉดเนี่ยจนอจินสาไรตากูมုံน่ะจนลูกไม่มองบุเนาะอตาแม้ล่ะเนี่ยจนไม่มองบุฉิดเนี่ยแม้ยจนปูฉิดเนี่ยแม้ยจนเราอ่ะปูฉิดเนี่ยจนแท้แม้ยจนปูฉิดเนี่ยอะแล้วตุยะสาไรตากูจนมုံน่ะตุยะสาไรตากูจนเปียวๆฉินน่ะปฐมาก็ลูกตะซุกะถ่าไล่တော့ဒီဘက်ကထေးလူတို့ဘာလို့ကြောက်ပြဲตัวထေးလူဘောมาတယ်ဗျာကျွန်တော်လည်းပြောမနေတော့အဲ့တော့ဂျီနိုဆိုက် ICC ตัว ICC မဖြစ်နိုင်ဘူးICC မတင်နိုင်ဘူးဗမာအစိုးရက ICC မှာလက်မမထိုးတာလို့ ICC မတက်နိုင်ဘူးအပြီးွားတဲ့ခါကျတော့ဟိုမှာ BAMA က Bamis BAMA နဲ့ BMA နဲ့ခင်ဗျားတို့အမြဲတမ်းနားထောင်တော့ကျွန်တော်တခါကျရင်စကားပြောတော့ကျွန်တော်ရှာမွှရှာပါတိုက်ပြီးကျွန်တော်ခလုတ်တိုက်ပြီးကျွန်တော်လွဲသွားနိုင်တယ်ခင်ဗျားတို့သိချင်တာတော့ BAMA ဆိုတာ Bamis American Muslim Association အဲ့ဒါကျွန်တော်တို့ရဲ့ကျေးဇူးရှင်ရဲ့အဖွဲ့အစည်းကြီးတကယ်ကျေးဇူးတင်ထိုက်တယ်တကယ်အဖွဲ့အစည်းကြီးအဲ့ဒီအဖွဲ့အစည်းကဟိုကယ်လီဖိုးနီးယားက LA ကဟုတ်ချီတော့တဖွဲ့ရှိတယ် BMA အဲ့ဒါအောင်နေတော့အဖွဲ့ချီတော့ BMA ရဲ့အဓိပ္ပာယ်ကလည်းဘာမစ်ချီတော့အဖွဲ့ဗမာချီတော့အဖွဲ့အဲ့ဒီဗမာချီတော့အဖွဲ့ဟာဘာလို့လဲဆိုတော့သူကဂျီနိုဆိုက်ဟိုလာ awareness လုပ်ဖို့ခေါ်တော့ဂျီနိုဆိုက်ဆိုတာကိုကျွန်တော်တို့ကမပြောရဲဘူးတဲ့ဒါဂျီနိုဆိုက်မဟုတ်ဘူးတဲ့လူများကဂျီနိုဆိုက်ဆိုသူကဂျီနိုဆိုက်မဟုတ်တော့ပြီးလဲပြီးသွားဂျီနိုဆိုက်ဖြစ်ပြန်အောင်အပြီးသွားတော့ ICC ဆိုတော့ ICC မဟုတ်ဘူးတဲ့အခုဒီဂျီနိုဆိုက်ကြီးကဘရော့ချင်ညာမှာလဲဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်ကျွန်တော်ပြောတာတော့အဲ့ဒီတောက်ကျင်းတွေကိုမုံတာဒီလူတွေကတကယ်တမ်းရိုးရိုးရှင်းရှင်းပြောရင်ဗမာနိုင်ငံမှာဒီဂျီနိုဆိုက်ဆိုတဲ့ဟာတွေကိုဟလာကျွန်တော်တို့ကဂျီနိုဆိုက်ကိုကျူးလွန်ချင်းခံရတဲ့လူမျိုးတွေဗမာမွတ်စလင်နဲ့ဒီရိုဟင်ဂျာတွေကဂျီနိုဆိုက်ကိုကျူးလွန်ချင်းခံရတဲ့လူမျိုးတွေအဲ့တော့နိုင်ငံတကာကလှုပ်ပေးမယ်ဘာတွေဖြစ်လာနိုင်မလဲဗမာပြည်မှာခုံရုံးခွဲတွေဖွင့်မယ်ဒါရရေဘူးရပြပြတာကျွန်တော်အဲ့ဒါတွေမပြောချင်ဘူးကျွန်တော်ပြောပြောပြီးကျွန်တော်ပဲဆဲကန်ထီတယ်ဗျကျွန်တော်ပြောပြောပြီးကျွန်တော်ပဲဆဲကန်တည်တယ်အမတိတ်အမြင်မတော်ဘူးအခုလည်းတိတ်ပြီးတော့ဟိုဝါကိုက်လို့ထပြောတာမဟုတ်ကျွန်တော်ဒီနေ့မှအားလို့ကျွန်တော်ဒီနေ့မှပြောတာဆိုတော့လူများကမဖြစ်နိုင်ဘူးလူများကဖြစ်နိုင်တယ်ဆိုသူကမဖြစ်နိုင်ဘူးလူများကလုံနေတယ်ဆိုရင်တန်ရောင်လိုက်တာဟုတ်ပြီတဲ့တဲ့ပဲပြောမှန်ငါမင်းတို့ဒါတဲ့တဲ့ပဲငါဗမာမွတ်စလင်လူငယ်တယောက်အနေနဲ့တဲ့တဲ့ပြောတာနော်ဥပမာအနေနဲ့ကျွန်တော်တွေးပြတာဥပမာနော်ကျွန်တော်စကားပလင်ခံထားတဲ့ခွင်းစားခွင်းပိန်းတဲ့စကားပလင်ခံထားတယ်ကျွန်တော်စာရေးဆရာလည်းမဟုတ်ဘူးတော့ခင်ဗျားကစကားကိုကျွန်တော်ပလင်ခံရတဲ့ဥပမာဘွင်းစားကွင်းပိဥပမာနော်သူတို့ပြောသလိုထေးလွင်ဥကတန်ရောင်လိုက်တယ်ပဲထားပါတော့ဟိုသတင်းကိုကိုကာပြီးတော့ပြောတယ်ဒီသတင်းကိုကိုကာပြီးတော့ပြောတယ်ဆိုတော့ထေးလွင်က2012နောက်ပိုင်းကလေးက तू ကတခုတ်ချင်းစီကိုပြောခဲ့တာ2014မှာလားမသိဘူးကျွန်တော်ထင်တယ်ဝါရှင်တန် DC ရှေ့မှာ तू ကဦးသိန်းစိန်အစိုးရလာတဲ့ချိန်ကအိုဘားမားနဲ့တွေ့တဲ့ချိန်တုန်းက तू ပြောတယ်မင်းတို့
บมาในไงชิวบาตาจิมมี่อาโลจีนกลาบาตาสกาลาเลยมิโนกลามิโนบูบาพยามโยโย่พี่เด็ดดิกลาเรียวสกาเลยตัวมิโนมาจ้างกันจีไทม์เมสซาดิอาพี่จันโอดามามิราลีพี่เปียร์อะไรบัดที่ลูกพี่เกเรสกาเรียวจันโอพี่เปียร์สั่งลีกาลามีบีสั่งอ่ะจันโอมีบีจันโอมีบีไอ้ตรงนั้นรู้เห็นใจเลยมีไอ้ป่าเลยตัวดิเกย์ยังอุสุรีเลยป่าเลยมุสลิมเลยป่าเลยวันชินันดิซิมาไอ้ตรงนั้นตีเสียงอะไรดิมาจันโอรัวอุบามาเลทักกะอุบามาดูที่อัตมาราตันลามตีอะไรอุบามา second president เนี่ยโอ้ร่าละเชิงลามตีถ้าบอกว่าเนี่ยรวยไหมกว่ารวยไหมรวยกว่าเราไปชิมไหมเราไปยิบุยเราไปชิมเลยอะไรเกเรก้าที่เรื่องก้าตุรุปยอดรูปบ่ตันยองไล่เขื่อนดีตันยองไล่เดียวเอาหน้าก้าตัวแม่เนี่ยเดี๋ยวจะมากู้เจ้าเราตัวนิสันเนี่ยอย่าอารมณ์ก้าตัวจูบยอเลยรู้จูบยอไหนหน้าก้าเบรินเซียพี่ก้องพี่มาว่าตัวจะเราเทน่าบ่เนาะตัวเบรินเซียพี่พี่แม่ดูมาตัวตะคุกโอ้ลุงยาพี่อดรู้บาลีมาลายการีละบาลาฟริสตาละเจนละดูมาบาลีนั่นละตะจามีละตะคุกพี่พี่แม่บ่จนเราเทน่าพี่อดละแต่ยังไล่เดสุ่ยทีนึงกันดูมาหัวดอมาเจ้าเลยสอเช็คกันสังหูตัวตะคานนะคาตงกันสุดตัดตรอมยานี่บีตัวกูตะคาเลยมาหัวนะคาเลยมาตัวดูพี่อดละดูบดูมากิวมาใส่บีละตัวเลวตัวดูเตล่าตัวยาสติดอะไรละดูมาพี่บ่สระอะไรเนาะดีตู้กันลาไตได้ดูดิกาตู้กันลาไตดาเปียตนาบ่ชิมินเทลื้อโจ้ไจตรอกกันลาไตไตเทลื้อโกมินเนาะเปอร์เซ็นต์2เปอร์เซ็นต์มินเนาะมินโจ้ไจดาลุอะห่าปกโกยีอะห่าตะกานะงารุบีนากะจี้เมมินโนะมะเมตะยาอูมะเมตะอูบาญาโซดาบีนาป่องโกเจนเนเนตะเมียวตะลีวินกาวเวมุงารุลุ่ยเดดีจีโนไซต์อียีจีโนไซต์ไตตาซีไตเผ่ยีดิดิบะมามุสลิมดิอตั่วดิอุบรีอกากวยยะโบดิโรฮินจาดิอตั่วอุบรีอกากวยยะโบลุกงไตขาชิโบဟုတ်လားဟိုအမကန်ကျက်ရှိတဲ့အသက်ရှင်ရတ္တိမှုတွေဖြစ်လာဖို့စတရားဖြစ်လုံနေတဲ့ဟာတွေကိုမင်းတို့ကအဲ့ဓာတွေမဖြစ်နိုင်ဘူး ICC မဖြစ်နိုင်ဘူးဂျီနိုဆိုက်မဖြစ်နိုင်ဘူးဟိုမှာဟိုမလေးရှားအဲ့ဒီဖိုးကြီးတကောင်ရှိတယ်မသိလားတေတော့မယ်အိုတော့မယ်ဖြူတော့မယ်ဆုတော့မယ်အခုချိန်ထိမိမ့်မလို့မိမ့်မရစိတ်ဘာတွေဘာတွေပြောလဲမသိသူဘာတွေဘာတွေပြောလဲမသိမင်းတခါတလေငါစဉ်းစားတယ်သူမလေးရှားမှနေပြီးတော့ဒီဟိုဘာမှ task force လောက်တီးပြီးတော့သူအဲ့လောက်ဟိုရာဖြစ်နေဆိုရင်လူဘိန်းအနေပဲတွေးပြမယ်လူဘိန်းလိုပဲတွေးပြမယ်ခင်ဗျာအမေရိကန်နိုင်ငံမှာလူနှမျိုးပဲရှိမိဂရင်းကာကင်တာတဲ့လူတစ်မျိုးရှိမယ်စီတီဇင်ကင်တာတဲ့လူတစ်မျိုးရှိမယ်နောက်တစ်မျိုးကတော့ဒီပလိုမက်တစ်ရှိမှာပေါ့ဒီပလိုမက်တစ်ကတော့မဆိုင်ဘူးဒါထားလိုက်တော့လူနှမျိုးပဲရှိအဲ့ဒီနှမျိုးလုံးကအမေရိကန်သမ္မတနဲ့တွားရောက်တွေးဆုံခွင့်ရှိချက်ချင်းမှရချင်းမှရမယ်မိတိုင်ပဲတွေးကိုတွေးရမယ်သူအပွိုင်းမန့်ပေးမယ်မျိုးဒီနေ့တော့မင်းမရဘူးဘယ်နေ့မင်းအမေရိကန်သမ္မတနဲ့တွေးလို့ရတယ်ဆိုတဲ့အပွိုင်းမန့်ရှိအဲ့တော့ဒီလိုလူတွေကဘလောက်တိမလဲဘလောက်တိမလဲပေါ့ပြောရမလားအရေးချင်းအများကြီးမကြည့်နဲ့ UN တစ်ချက်ကင်ပြီးတတိယနိုင်ငံတော်မှာဖောက်ထွက်နိုင်ဘူးကျွန်တော်တို့လည်းကျွန်တော်တို့ထိုင်းကနေပြီးတော့ UN ကတတိယနိုင်ငံမပို့သေးဘူးကျွန်တော်ထက်အရင်ထိုင်းမြန်မာနယ်စပ်ရောက်တဲ့သူတွေအများကြီးရှိကျွန်တော်ထက်အရင် UN register UN ကိုစာရင်းပေးထားတဲ့သူတွေအများကြီးရှိတယ်ကျွန်တော်ရဲဘော်တွေရှိတယ်မေးကြည့်လိုက်ကျွန်တော်ဘလို့ထိုးဖောက်လဲဆိုတာနောက်ဆုံးဖုန်းတကောခေါ်ရင်တကောချက်ချင်းကျွန်တော်ဖုန်းခေါ်လို့မကင်မိတော့ချက်ချင်းပြန်ကျွန်တော်ဖုန်းခေါ်လာရတယ်ခေါ်ရမယ် UN ကပြောထားတယ်ဒီဖုန်းနံပါတ်ကိုတခါတည်းမှတ်ထားအဲကောင်လေးဖုန်းကဘတော်မအလဟတာမခေါ်ဘူးကျွန်တော်ဒီစကားလိမ်ပြောနာမဟုတ်ဘူးပြမင်းကြီးအခုနေဆက်ရောက်တဲ့သူတွေထဲမှာအခုလည်းဒီဗမာပြည်မှာဆန်သားပြနေဆက်ရောက်တဲ့သူတွေမေးကြည့်လိုက်ကျွန်တော်ဘာတွေလုပ်ပြီးလဲဆိုတာတရားရာဂိုင်းတုံးတော့ဘယ်သူမှတော့မလုပ်ပြနိုင်ဘူးနိုင်တဲ့ဟာကိုပြောပြတာပါအဲ့ဒီတည်းမှာကျွန်တော်ဘလောက်ဘဏရာဂိုင်းတုံးနိုင်ပြီဘလောက်လုပ်ပြလဲဆိုတာအပြောချင်တာကဘာလဲဒီလားမိမိဖြစ်တည်နေတဲ့အချိန်နေမိမိရောက်ရှိနေတဲ့ဘဝအချိန်နေကိုတော့မသိတာမင်းလူများကိုလိုက်လိုက်ပြီးဘာတွေရှောက်ပြောနေလဲမင်းတို့ကတော်တော်နားကြားကြံ့လိုက်တယ်မင်းတို့ဒီအောင်တင်နဲ့ပေါင်းပေါင်းပြီးတော့အဲ့ဒီမလေးရှားအဲ့ဒီဖိုးကြီးအနောက်လိုက်တဲ့သူတွေအောင်တင်အနောက်လိုက်တဲ့သူတွေတချို့ကောင်တွေကဘာလက်ချင်းချောက်လဲတော့ကျွန်တော်ရည်ကြီးတယ်ကျွန်တော်လက်ချင်းချောက်တယ်မင်းဒရင်းနေတယ်မင်းလိပ်စာစုံစမ်းပြီးငါလာခဲ့မယ်တဲ့မင်းသာဖုန်းခေါ်လိုက်မင်းလာနေပင်ပန်းနေမယ်မင်းတို့ကောင်းနေလိပ်စာပင်ငါပဲလာလိုက်မယ်လိပ်စာပင်ငါပဲလာလိုက်မယ်မင်းလာတာတိတ်ပင်ပန်းနေမယ်လိပ်စာပင်ငါလာလိုက်မယ်ငါလာလိုက်မယ်မင်းတို့အမြဲတမ်းပြောတဲ့စကားတစ်ခုရှိတယ်မင်းတို့ငါ live တွေကိုတေချာကြည့်ငါအနောက်ကကလကာကိုငါမဖွင့်ပြသေးဘူးငါအနောက်ကကလကာကိုဖွင့်ပြတဲ့နေ့ကြလို့ရှိရင်နလန်းပဲရှိတယ်တလန်းပါလေဒီလားယင်တုံပြီးတော့နှလုံးခုန်တန်းနေရက်ပြီးတော့တင်းချက်ချင်းဟာတတိုက်ဖြစ်ပြီးတင်းတေသွားလိုက်မယ်အဲ့လိုမတည်ဘူးဆိုလို့ရှိရင်ညီမတွေအမတွေထိုးပေးခြင်းနဲ့စိတ်ပေါက်သွားမယ်မျိုးစေ့လို့ခြင်းနဲ့စိတ်ပေါက်သွားမယ်ဗါလေအနော်ကဘာလို့လဲဆိုတာကလကာကိုဖွင့်ပြလိုက်တဲ့ခါကျရင်နှမျိုးပဲဖြစ်လာမယ်လူက
ตมิวอ่ะบาเลยฮะตะไดผิดๆตีตีไม่ตีเนาะตมิวอ่ะบาเลยမျိုးซี้หลูจินเนี่ยใส่เนี่ยอะมาริญะมาริทูทูปี้จินเนี่ยใส่ปอกตัวเลยมั้ยมิโนอันวาตึกมะช่าเนี่ยอันวามิโนตึกมะช่าเนี่ยอันวาตึกมะช่าเนี่ยตัวปอกล่ะอันวามาตะชู่อัจฉะดิอะยังกูลงไหนเนี่ยหาดิชื่ออกုံลงเนาะงาตัดแต่ตี้ๆเลยไม่เปียวงามาลงไหนเนี่ยอย่าดิอายชื่อชู่ๆอย่าดิชื่ออะแล้วဟုတ်ပြီလားမင်းတို့အဲ့ဒီအောင်တင်အဲ့ဒီအောင်တင်ဇက်ပြက်ကိုမင်းဒီအဲ့ဒီအောင်တင်နဲ့အဲ့ဒီမလေးရှားအဲ့ဒီအောက်စုကနောက်တကောင်ရှိသေးတယ်ဟိုမှာအင်္ဂလန်မှာတကောင်ရှိသေးတယ်ဒီကောင်တွေကဗမာအစိုးရနဲ့စကားပြောမယ်အောင်တင်ဆိုရင်မဘာသာနဲ့စကားပြောတာတယ်မဘာသာနဲ့ဆွေးနွေးတာတယ်ငါတို့ကကဘာဥပဒေနဲ့နေမလားစစ်တပ်ကဖန်တီးပေးတဲ့ဥပဒေနဲ့ငါတို့နေမလားတေချာစဉ်းစားကြည့်လေတဖက်ကဥပမာထားပါတော့โอ้บะมามุสลิมอี้โกตะซงตะคูหลบปีနိုင်တဲ့သူတရားကိုငါတို့ကသွားပြီးပြဿနာလှုပ်ရမလို့တဘောရာမတူညီတဲ့အတွက်မင်းကဘာမှအတိုက်ခံမလို့ဒါပေမဲ့မင်းရဲ့လှုပ်ရကြောင့်ငါတို့ဘမာမုစလင်တွေဒီရိုဟင်ဂျာတွေဒီလူနည်းစုတွေကချင်တွေကရင်တွေရှမ်းတွေမွန်းတွေဒီလိုလူတွေအတွက်အကျိုးတစုံတစ်ခုတက်ရောက်မှုရှိတယ်ဆိုရင်ငါတို့ကအဲ့လိုအကျိုးရှိတဲ့အလုပ်အတွက်ကိုပူပေါင်းမယ်တချို့တဘောရာချင်းမတိုက်ဆိုင်တဲ့အရာတွေကိုငါတို့ကမပူပေါင်းဘူးဒါဒီတိုင်းပြည်ထဲမှာနိုင်ငံရေးမှာလှုပ်တက်ရင်နိုင်ငံရေးကလှုပ်ရှားတွေအများကြီးပဲရှိကျွန်တော်ခဏပြောသလိုပေါ့ငါတစ်ပင်ဆိုင်တဲ့အလုပ်ပဲငါပဲမှန်တယ်တစ်ပင်ဆိုင်ရဲ့လူတွေအတွက်ဘလို့မျိုးလေကောင်းလေတန်းဘလို့ရတယ်ငါပဲမှန်တယ်လို့ရှောက်ပြောလို့မရဘူးအဲ့တခုပဲမှန်တယ်လို့ပြောလို့မရအဲ့ဒါမှန်လားမင်းမှန်တယ်ဒါပေမဲ့အဲ့ဒီတစ်ပင်ဆိုင်တဲ့အလုပ်ကမှန်တယ်တစ်ဖက်ကငါရှာတဲ့သူကလည်းစီးပွားရှာတဲ့သူစပါးဆိုင်တဲ့သူကလည်းတိုင်းပြည်အတွက်ကောင်းတာလှုပ်တာပဲအဲ့လိုလည်းနားလည်းပေးရတဖက်ကကြောင်းမှာရှိတဲ့ဆရာမတွေဆိုတာလေဒါတိုင်းပြည်အတွက်ကောင်းအောင်လုပ်တဲ့ဆိုတာကိုဒါနားလဲပြည်ရအဲ့ဒါအဲ့လိုရှိတယ်ဆိုတော့ငါလုပ်တာပဲမှန်တယ်ဆိုတော့အဲ့လိုအသွေးမျိုးကငါလည်းမင်းတို့အဲ့လိုနားလဲပြည်ဖို့တွေ့ရအောင်တင်တို့ဘာလို့အဲ့ဒီအုပ်စုတွေကအဲ့ဒီမလေးရှားဖို့ဘာလုပ်လို့လုပ်လဲဆိုတာငါလည်းမတွေ့ဘူးကျွန်တော်လည်းမသိတာသူကဘာပြောလဲဆိုတော့ဟိုမှာဘာမှသဆိုးကြောင်းမငါတို့ကတော်တော်ရည်ချင်တော်တော်ရည်ချင်အကောင့်ပြောတာသူတို့ရဲ့စိတ်ထဲမှာဘာတွေဖြစ်နေလဲတိလားဒီကျွန်တော်တို့အုပ်စုတွေတို့ဘောက်ထေးလွေတို့အုပ်စုဘောက်သူပြောမှာဘာလုပ်လဲဆိုတာကိုသူတို့အကုန်ချပြဘဒူနဲ့စကားတက်ပြောလဲမင်းသူတို့ချပြမင်းဘဒူနဲ့တွေ့လဲသူတို့ချပြဘဒူနဲ့အီးမေးပို့လဲဘဒူကိုချပြအခုလဲဟိုနေ့ကဗာလဲဒေါက်တာဂလိုရီဆန်ကဟိုမှာအီးမေးတစ်ခုပို့တယ်ဗောထေးကိုဒီ Facebook ကတရားဆွဲတဲ့ကိစ္စပေါ့ဂျာမနီကဟိုဒါကိုလုပ်တဲ့ကိစ္စကအဲ့တော့ဟိုမလေးရှားဟိုအဖိုးကြီးခေါင်းဖြူအဖိုးကြီးကအမွေးဖြူနေပြီအဖိုးကြီးကလူကြီးပြီအချိန်မစီပါပြောလဲတိလားသူကထေးလွင်ဆိုပြီးရေးတော့တဲ့သူကထေးလွင်ဦးကနာမည်ယူတော့တာအီးမေးလ်ကထေးလွင်ဦးဖြစ်ရမှာပေါ့အဲ့တော့ကျွန်တော်ပြောချင်တာကဟိုဒါလေအဲ့ဒီမလေးရှားကအစ်တယောက်ကနာမည်တွေပဲ깟ပြီးတော့မကောင်းဘူးသူမိသားစုအားနာလို့ကနာမည်မ깟တာပါဒါတည်းအမှန်တမ်းပြောတာအဲ့ဒီဘဲကြီးခမားဆရာလားခမားရဲ့လှုပ်ဖို့깟ပက်လားခမားအောင်တယ်ကိုအောင်တယ်ကိုမေးလိုက်ထေးလွင်ကအဲ့ဒီ Yahoo mail ကိုတုံးနေတာကျွန်တော်ထင်တယ်2000 2001 2002လောက်ရှိမယ်ထင်တယ် maybe အဲ့လောက်ဝန်းကျင်တည်းကသူတုံးနေတာအဲ့ဒီ email နဲ့ပဲသူက BMA တွေပါတယ်သူလောက်ခဲ့တာအဲ့ဒီ email နဲ့ပဲနောက်ဆုံးစကားကိုပါတယ်လားမိမ့်မလို့မိမ့်မရနောက်ဆုံးကပြစ်တစာမတော့မှသူလောက်စကားကတ်ပြီးမပြောဘူးအဲ့ဒီအောင်တင်နဲ့အဲ့ဒီသူကတောက်ချိုးတချိုးတဲ့သူပေါင်မိတယ်တောက်ချိုးတချိုးတဲ့သူပေါင်မိတဲ့အခါကျတော့မိမ့်မလို့မိမ့်မရတွေရှောက်ပြောတာဒီမှာဒီကလည်းမိမ့်မလို့မိမ့်မရပြောတဲ့အုပ်စုဟိုကလည်းမိမ့်မလို့မိမ့်မရပြောတဲ့အုပ်စုယောက်ျားဆန်းဆန်းတခါမှစကားမပြောဘူးဒီလိုဟာတွေအဲ့လိုယောက်ျားဆန်းဆန်းတခါမှစကားမပြောဘူးအမြဲတမ်းဟိုကျွန်တော်ပြောတယ်မလားအောင်တင်တို့အုပ်စုကကိုအောင်တင်တို့အုပ်စုကဘာလဲတိလားအခုခင်ဗျားတို့ကျွန်တော်တို့ပြောလိုက်မင်းတို့ငါတို့လူတဘာဝအလျောက်အဖေနဲ့အမေနဲ့ငါတို့မွေးလာတယ်ငါတို့ကတဘာဝအလျောက်ဥမာဖေနဲ့ကနေတဘာဝအလျောက်ငါတို့မွေးလိုက်တယ်ပြောရင်ကိုအောင်တင်ကဘာပြောမသိလားမဟုတ်ဘူးငါ့ကိုမင်းတို့လို့တဘာဝလျောက်ဖင်နေရနေမွေးတာမဟုတ်ငါ့ကိုဘိုက်ခွဲပြီးမွေးတာ तू အဲ့လိုမျိုးစကားကိုကတ်ပြီးတော့ပြောမှာအဲ့ဒါအောင်နေဆိုတာအဲ့ဒါခင်ဗျားကြည့်လိုက်အကောင်လုံး तू ပောက်ကြရပြောတာအကောင်လုံး तू ပောက်ကြရပြောတာဟုတ်ပြီလားအဲ့တော့တို့အချင်းချင်း level တန်းချင်းချင်းသွားတွေးတာပေါ့အဲ့တော့သွားတွေးတဲ့အခါကျတော့အဲ့ဒီမှာပွဲတွေကစူရောဟိုမှာတကောင်ကလည်းမတွေးလားသူအမေရိကအသေးလာချင်းနေတာနော်အသေးလာချင်းနေတာအဲ့ဒီမှာရှိတယ်နောက်ပြဿနာကြီးရိုဟင်ဂျာတွေနဲ့ဖြစ်တဲ့ပြဿနာတွေရှိတယ်ငါလည်းမပြောတော့ဘူး not ကျွန်တော်တခုပဲပတ်မှာပြမယ်ခင်ဗျားတို့မလေးရှားမှာနေပြီးတော့မင်းကဘာမှ task force ကိုဘယ်လိုသိတယ်ပြောတော့အမဟုတ်ဘယ်နဲ့မင်းခွင့်ရရှိတယ်
ขมยาคุยยี่สิเดขมยาเปล่ามันเนขมยาลงว่ามันเนขมยาตุเล่เปล่ากางเปล่ามันสกาเปล่ามันตัวลูจี้อะขมยาเมริกันตัมระจันทร์ตัวเปล่าเลยตุเปล่ามาเบขมยาอะไรเอาสิเมริกันตัมระเลยจันทร์ตัวเปล่าเลยตุจันทร์เปล่ามาเบฮะเดอซีรีส์เดียวอะไม่บลูเลย how you doing what's up บ้านยาเปล่ามาบ่ตัวตุลามีสกาเปล่ามันเปล่ามันลูจี้สกาเปล่ามันเปล่ามัน how do you like บ้านยาตัวอะไรบาริบาริขมยาอีชอบเปล่ามันเมย์อินฟิโรลาราบลูแค่แค่สิเดบินบลูโจซาบิลาเลยบ้านยาตัมระเตียวกันรอตัวเปล่าตลูจี้อะลูจี้สกาเปล่ามาเบเมย์บามาทัศน์โซนสกาเปล่าเราไม่ใช่บามาทัศน์โซนเบสก์ชิคาโกอะเราชิคาโกมามาเลเซียก็ลาเร่รีฟิวจีอเมียซูชิคาโกเย่เมียวก็มาเลเซียก็ลาเร่รีฟิวจีเร่อเมียซูนี่ไทยนั่นเนี่ยอะเราเนี่ยจังเลยตัวก้าวหน้าเรื่อยๆไม่เบี้ยวละอะเราเนี่ยจังอย่างเนี่ยแต่ยังเนี่ยตัวบีสกาเปล่าเนี่ยจังบามาทัศน์โซนก็ไม่เซนซ่าอยู่ละเมียวเมียวเราแต่เนี่ยสกาเปล่ามาอะไรแต่จริงๆเจอเรื่องชอบพี่คนนี้เลยบามาตาโซเนตีเดอกงตีตัวบีโรอกงหัวพี่ตัวบีโรอะไรบ้างเลยชอบพี่คนนี้มาไม่ดีดีเอาเนื้อเอาสุกอะไรพี่เลยตะข้ามันลูโลน่าเลยเดอะไรมั่วเขาเรียกมาละอะไรตาตัวฉันอากูดูมีอะไรก็มั่วละว่าใครลูพี่เรามั่วนะအတိုင်းတာတစ်ခုထိပဲကောင်းတယ်ကွာအဲ့တော့ဒီလူတွေကိုကျွန်တော်ကတော့တုံးတက်တယ်ရိုးရှင်းရှင်းပဲကျွန်တော်တုံးတက်တယ်လို့အဖြေထုတ်တယ်ခင်ဗျားတို့ကျွန်တော်အဖြေမထုတ်ခိုင်ဘူးနော်ဒီလူတွေကပါလေအစိုးရကိုတည်င်းပေးတယ်တည်င်းမပေးဘူးဆိုရင်အခုအောင်နေတော့ဆိုတာပထမဂျီနိုဆိုက်မဖြစ်နိုင်ဘူးအဲ့ဒါဂျီနိုဆိုက်ဖြစ်လာပြီဖြစ်လာတော့လေဂျီနိုဆိုက်ဆိုပြီးကျင်ညာတာဘာမှဖြစ်လာစရာအကြောင်းမရှိဘူးလေဂျီနိုဆိုက်ဆိုပြီးကျင်ညာတာဘာမှဖြစ်လာစရာအကြောင်းမရှိဘူးဆိုအဖေတို့ဂျီနိုဆိုက်ဆိုတာကြည့်မဟုတ်ခလေးလိုပဲတွေးမယ်ခလေးလိုပဲတွေးမယ်ဂျီနိုဆိုက်ဆိုတာကိုကြင်ညာလိုက်လို့ဘာမှမဖြစ်ဘူးဆိုအဲ့ဒီဘာမှမဖြစ်တော့ဒီအမေရိကန်ကစောက်ယူထားပြီးဘာဖြစ်လို့လုပ် ICJ ခေါ်တဲ့ ICJ ကဟုတ်လားတရားစွဲတဲ့ ICJ ခေါ်တဲ့ဘာမှဖြစ်မလားဘာမှမဖြစ်လာပြီးတော့ဒီလောက်ပတ်စံထရီလီယံလောက်ထရီလီယံနဲ့တုံတာတော့ဘီလီယံမဟုတ်ထရီလီယံနဲ့တုံတာအဲ့ဒါထရီလီယံနဲ့တုံတာအဲ့ဒါမလောက်ခင်မှာဘလောက်ထိစူးစားခဲ့လဲဒီ ICC တွေဘာတွေ ICJ တွေမစခဲ့မှာဘလောက်စူးစားခဲ့လဲအဲ့ဒီ ICC တွေ ICJ တွေအရေးကိုလုံနေတဲ့သူတွေက UN ကင်ပြီးတတိယနိုင်ငံသွားပြီးတော့စူးစားလို့မရလို့ဗမာတိုင်ဝမ်နဲ့စကားတက်ပြောတဲ့ကောင်းနေအစ်င်လုံနေတာမဟုတ်ဘူးကနေဒါမှာထိုင်ပြီးတော့ထီရောက်တဲ့ကောင်းနေအစ်င်လုံနေတာမဟုတ်ဘူးဟုတ်လားမှန်လား ICC အရေးတို့ ICJ အရေးတို့ဟုတ်လား ICC မှာရှိတဲ့တရားသူကြီး15ဦးတို့စသည်အားဖြင့်ဒါကိုရိုးရိုးလေးပဲတွေးတာဟုတ်လားဒီ ICJ ပေါ်တင်လိုက်တဲ့ဒီရှင်းနေ law firm တို့ကကနေဒါမှာထီရောက်နေတဲ့ကောင်တွေပုံစံမျိုးလုံနေတာမဟုတ်ဘူးအဲ့လိုကောင်တွေကရှင်းနေလုံနေတာမဟုတ်ဘူးအများအတွက်ဘာတွေအကျိုးရှိမလဲဆိုတာတခါခါကြမ်းရင်လောက်ရက်ကချက်ချင်းအဖြစ်ပေါ်ကြမှာပေါ်တယ်မင်းတို့ပဲပြောခဲ့တယ်ဒေါန်ဆန်းစုကြည်9နှစ်နဲ့ဖြစ်မလာဘူးတဲ့နှစ်နဲ့ဖြစ်မလာဘူးတဲ့နောက်ထပ်အချိန်ပေးရမယ်တဲ့ဩအဲ့ဒါကြတော့မင်းတို့ကအချိန်ပေးရမယ်ပြောတယ်ဟို ICJ ကြတော့ဒီနေ့ပြောဒီနေ့အကုန်လောရအောင်ပေါ့လေကိုကိုကိုတီငါတို့လမ်းပင်းနာကောင်းတော့မှဘာမှမဟုတ်တဲ့လမ်းပင်းနာခလေးတော့မင်းတို့ဒီလိုပြောတယ်ဆိုရင်ပညာရှင်တွေရဲ့စိတ်ထဲမှာမင်းတို့ကိုဘလောက်ယွန်ရှာမုန်းတီးနေမလဲဆိုတာကိုအဲ့ဒါကိုမင်းတို့နားလည်ဖို့လိုတယ်လို့ထင်တယ်နော်